အားလုံးပဲမင်္ဂလာပါ။ဒီတခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ user form မှာရှိနေတဲ့ Textbox လေးကို Textbox ထဲမှာပါဝင်တဲ့ဒီ color ပေါ့နော်။အဲ့ဒါကိုကျွန်တော်တို့က adjust လုပ်တဲ့နည်းနဲ့ပတ်သက်ပြီးမျှဝေပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော် developer tag ကိုသွားလိုက်ပါ။သွားပြီးတဲ့အခါကျရင် Visual Basic ကိုတစ်ချက်နှိပ်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော် user form ကိုယူမှာဖြစ်တဲ့ဒီနေရာလေးမှာတစ်ချက်နှိပ်လိုက်မယ်နော်။အဲ့မှာ insert user form ဆိုတာတွေ့ရလိမ့်မယ်။အဲ့မှာတစ်ချက်နှိပ်ပါ။နှိပ်ပြီးတဲ့အခါကျရင်ဒီနေရာမှာ user form ထဲမှာကျွန်တော်တို့ကဘယ်လိုသုံးမလဲဆိုရင် Textbox တစ်ခုကိုသုံးမယ်။အဲ့ Textbox ကကြတော့ကျွန်တော်တို့က limit တစ်ခုသတ်မှတ်မယ်ပေါ့။ဥပမာကျွန်တော်တို့ဒီစာကိန်းဂဏန်းကိုရိုက်ထည့်မယ်ဆိုလို့ရှိရင်ပုံမှန်အတိုင်းပဲအဖြူတိုင်းပဲထားမယ်။ဒါလို့ကျွန်တော်ကကိန်းဂဏန်းကိုပြန်ဖြတ်လိုက်တော့လည်းကောင်းသို့မဟုတ်ရင်စာသားထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခြား color တစ်ခုပေါ့။ဥပမာကျွန်တော်တို့အနီရောင်ဖြစ်နေပြောင်းသွားတာမျိုးအဲ့လိုပုံစံမျိုးလုပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာတူပေါက်ထည့်ရပြီးတော့ဒီနေရာလေးမှာ Textbox ဆိုတာရှိတယ် Textbox တစ်ခုကိုယူလိုက်မယ်နော်။ယူပြီးတဲ့အခါမှာကိုလိုချင်လောက်တဲ့ size အနေထားရိုက်သလိုယူလိုက်ပါတော့။ဒီလောက်အနေထားကိုကျွန်တော်ရွေးချယ်လိုက်မယ်။ဒီတဲ့အခါကျရင်ဒီနေရာမှာ Textbox တစ်ခုတည်းထားတော့နည်းနည်းကြီးကြီးလေးထားလိုက်မယ်နော်။ထားပြီးတဲ့အခါကျရင်ကျွန်တော် Textbox ရဲ့ font တွေပါလေးကိုဒီမှာပြန်ပြီးတော့ချိန်လိုက်မယ်။ Textbox ရဲ့ font ကိုတော့ကျွန်တော် Times New Roman ပဲထားလိုက်မယ်။ဘိုးထားလိုက်မယ်။ပြီးတဲ့အခါမှာဒီနေရာမှာ Textbox ရဲ့ size ကိုကျွန်တော်နည်းနည်းကြီးကြီးလေးထားမယ်။28လောက်ထားကြီးလိုက်မယ်နော်။အမှန်ကြီးပေါ့။ဒီတဲ့အခါကျရင်အဲ့ Textbox ထဲမှာကျွန်တော်တို့ VBA ကိုရေးမှာဖြစ်ပါတယ်။အားကြောင့်မလို့ဒီ Textbox ပေါ်မှာကျွန်တော်တစ်ပတ်ကလေးနှိပ်မယ်နော်။မနှိပ်ခင်မှာဒီ Textbox ရဲ့ name ကဒီမှာ Textbox 1ဆိုပြီးတော့ပေါ်နေတယ်။ဒါလေးကိုလည်းသတိထားပေးပါ။ပြီးရင်ကျွန်တော်ဒီပေါ်မှာတစ်ပတ်ကလေးနှိပ်လိုက်မယ်။နှိပ်ပြီးတဲ့အခါကျရင်ဒီမှာပထမဆုံးကျွန်တော်တို့ကဘာစာရေးမလဲဆို is နဲ့စာရေးပေးမယ်နော်။ is နဲ့ရေးပြီးတဲ့အခါမှာဒီနေရာမှာဘာကိုသုံးရမလဲဆိုကျွန်တော်တို့က is နဲ့တွဲပြီးရေးမှာနော်။ကျွန်တော်ဒီနေရာမှာ IC ဆိုတာလေးရေးပေးရမယ်နော်။ဒီစလုံးပေါင်းလေးကိုမအောင်ရေးပါ။ရေးပြီးတဲ့နောက်မှာကျွန်တော်တို့ဝင်သားစာနော်။ဝင်သားစာပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ expression ဆိုတာတွေ့ရလိမ့်မယ်။အဲ့နေရာမှာဘာထားမလဲဆိုကျွန်တော်ဒီနေရာမှာပြီးတဲ့အခါမှာ Textbox 1ကျွန်တော်ခုနကပြထားခဲ့တဲ့ Textbox 1လို့ရေးပြီးရင်ဝင်ပြန်ပေးပါ။ဝင်ပြန်ပေးပြီးဒီမှာနည်းနည်းလေးခွဲသွားမှာဆိုတဲ့ဒီဘက်ကိုတိုးပေးမယ်နော်။ Textbox 1လို့ရေးပြီးတဲ့နောက်မှာ TAEN တန်းဆိုတာကိုရေးမယ်ပြီးရင် enter ခေါက်လိုက်နော်။ enter ခေါက်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာပြီးတဲ့အခါမှာ Textbox 1.base color နော်။နောက်ခံ color ကိုကျွန်တော်တို့ကထားမှာ။အဲ့တော့ back color equal to ဘာထားမလဲဆိုပုံမှန်တိုင်းကျွန်တော်တို့ကကိန်းဂဏန်းကိုရိုက်မယ်ဆိုလို့ရှိရင်ဒီ Textbox ထဲမှာကိန်းဂဏန်းရိုက်မယ်ဆိုလို့ရှိရင်အဖြူအောင် color ပဲထားမယ်။အားကြောင့်မလို့ကျွန်တော်ဒီနေရာမှာ white ဆိုတာလေးကိုရေးပေးမယ်ပြီးရင် enter ခေါက်လိုက်မယ်နော်။ပုံမှန်တိုင်းဆိုအဖြူအောင်ပဲထားမယ်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ ESCS ဆိုပြီးရေးမယ်။ရေးပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ me.textbox 1. ပြီးတဲ့အခါမှာ back colorအဲ့ဒီ back color ကျတော့ကျွန်တော်တို့ကပြန်ဖြတ်လိုက်ရတော့လည်းကောင်းသို့မဟုတ်ရင်ကျွန်တော်စာသားထည့်မယ်ဆိုရင်လည်းကောင်းအဲ့ဒါဆိုကျွန်တော်ဒီနေရာမှာ BB red နော်ကျွန်တော်ကအနီရောင်လို့သတ်မှတ်လိုက်ထည့်လိုက်ပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ IS ကိုရေးမယ်ရေးပြီးရင်ကျွန်တော်တို့တဲ့နေရာမှာပေးလိုက်ဒါဆိုရင်ကျွန်တော်တို့ရပြီပေါ့နော်ရပြီဆိုတဲ့အခါကျတော့အဲ့ user ပေါင်းကျွန်တော်ဒီမှာရမ်းပြီးတော့ run လိုက်နော်ဒီဟာဒီအများသင်္ကေတလေးဒါလေးကိုတစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျ user ဖောင်ကကျတော့ဒီ computer ရဲ့ကျွန်တော်တို့ monitor အလဲကောင်ဒီလိုမျိုးလာပေါ်လာပြီနော်ဒါကျွန်တော်ဒီဘက်ထဲမှာပြပေးမယ်မြင်ရမလားမသိဘူးနော်အဲ့တော့ကျွန်တော်ဒီမှာလောလောဆယ်မှာဒီ color ဒီအဖြူအောင်ပဲရှိတယ်အဲ့တော့ကျွန်တော်ဒီထဲမှာခိန်းခနဲ့ရိုက်လိုက်မယ်နော်1 2 3 4 5 စသဖြင့်ရိုက်တယ်ပြီးလို့သူ့ကိုကျွန်တော်ပြန်ဖြတ်လိုက်တဲ့အတွက်လည်းဒီမှာအနီအောင်ဖြစ်နေချင်းသွားတာကိုတွေ့ရမှာဖြစ်ပါနော်အဲ့တော့ကျွန်တော်ဒီမှာကိန်းခနဲ့ကိုရိုက်လိုက်မယ်ဆိုရင်အဖြူအောင်ဖြစ်နေပြန်ပြောင်းအဲ့တော့ဒီနေရာမှာကျွန်တော်ကကိန်းဂဏန်းမဟုတ်ပဲနဲ့ဥမာစာသားကိုတက်မယ်ဆိုရင်ကျွန်တော် BEC လို့ရိုက်လိုက်မယ်ဆိုရင်လည်းအဲဒါဆိုကျွန်တော်တို့ကအနီရောင်နဲ့ပေါ်ပြနေမှာဖြစ်ပါတယ်နော်အဲ့တော့ဒီကာလာကိုကျွန်တော်တို့ကဒီထဲမှာကိန်းဂဏန်းတစ်မျိုးသားနဲ့ရိုက်မှသာလျှင်အဖြူအောင်ဖြစ်နေပေါ်ပြအောင်လုပ်တော့ဖြစ်ပါတယ်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ